အခုတင်ဆက်ပေးမယ့်သတင်းကတော့တန်တွဲမြို့နယ်ပြည်ပခါရီနဲ့ဆက်ဆက်ပြီးရခိုင်တိုင်းဒေသများတိုးတက်ရေးပါတီဥက္ကဋ္ဌကိုဖမ်းဆီးထားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာပြည်ပခါရီဖြစ်ပွားနေစဉ်အတွင်းတန်တွဲမြို့ရခိုင်တိုင်းဒေသများတိုးတက်ရေးပါတီဥက္ကဋ္ဌဦးစောလိုင်ခေါ်ဦးမပူနဲ့အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဝင်6ဦးကိုရဲတပ်ဖွဲ့ကအောက်တိုဘာလ2ရက်နေ့ညပိုင်းကဖမ်းဆီးထိန်းသိမ်းထားပြီးအောက်တိုဘာလ3ရက်နေ့မှာပြည်ပခါဖြစ်စဉ်အတွင်းပါဝင်တယ်လို့ယူဆရသူ9ဦးကိုထပ်မံဖမ်းဆီးခဲ့ပါတယ်။ဖမ်းဆီးသွားရမှာရဲ2ဦးကလာရောက်ဖမ်းဆီးတာဖြစ်ကြောင်းနဲ့ဝန်ရမ်းမပါကြောင်းဖွဲ့စည်းပုံအခြေခံဥပဒေအရ24နာရီသာစစ်ဆေးခွင့်ရှိရမှာဖြစ်ပြီး24နာရီပြည့်တဲ့အထိစောင့်ကြည့်သွားမှာဖြစ်ကြောင်းအဆိုပါပါတီမှအမျိုးသားလွတ်တော်ကိုယ်စားလှယ်ထောက်ထားအေးမောင်ကပြောကြားခဲ့ပါတယ်။တန်တွဲမှာပြည်ပခါရီစတင်ဖြစ်ပွားခြင်းဟာစက်တင်ဘာလ28ရက်နေ့ကစတင်ခဲ့တာဖြစ်ကြောင်းဒါပေမဲ့ဥမာဘူးဟာပြည်တော်စုလွတ်တော်နိုင်ငံကနဲ့ရခိုင်မိသားစုများတွဲဆောင်ပွဲကိုတက်ရောက်ဖို့အတွက်ရန်ကုန်မြို့ကိုရောက်ရှိနေတာဖြစ်ပြီးစက်တင်ဘာလ30ရက်နေ့ကမှပြန်သွားခြင်းဖြစ်ကြောင်းမြည်သည့်အတွက်ကြောင့်ဖမ်းဆီးသွားတယ်ဆိုတာကိုမသိရသေးကြောင်း RNDP အထွေထွေအတွင်းမှဦးဦးလှစောကပြောကြားခဲ့ပါတယ်။ဒီကနေ့မနေ့အခြေအနေနဲ့ပတ်သက်ပြီးတန်တွဲမြို့မှာရောက်ရှိနေတဲ့ 11 Web TV မှအကြီးအကဲသတင်းတော့ကအခုလိုမျိုးပြောပြပါတယ်။ဒီလိုတော့မျိုးပေါ်တင်ရတော့တက်ကြည့်ကြအောင်ရှိပါဦးဗျာ။ဒီနေ့ကတော့ဒီနေ့ဟိုလောက်ွယ်နေရှိတဲ့အတွက်ဒီတော့ပြန်ထားပါလေ။လမ်းမလမ်းလာတွေကတော့ရှိပါတယ်။ဒီကောင်ကစိတ်ဆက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 ်ရှိပါဦး။ဟုတ်ကဲ့။ဒါကဒီတော့ပါစိတ်ရေးတဲ့စိတ်ပါလေ။ဟာစိတ်။ဘာလို့တော့ဒီထိုင်ချတာလဲ။အဲ့တော့ဒီကတော့သူ့လိုတိကျအောင်ပြောဦးဗျာ။ဒါနဲ့လမ်းတော့လမ်းခွာတွေပါလေ။လည်းလိုတရားကတော့ရှိပါတယ်။စက်ပေါ်ကြီးတွေရှိပါတယ်။မနေ့ကမနက်၈နာရီမှာတန်တွဲမြို့အန်နဝရိတ်တာမှာတန်တွဲမြို့မှာရခိုင်တိုင်းရင်းသားယမိရဖာများကမန်တိုင်းရင်းသားယမိရဖာများနဲ့တွေ့ဆုံစဉ်နိုင်ငံတော်သမ္မတဦးသိန်းစိန်ကစစ်တွေမြောက်ဦးကြောက်တော်မောင်းတော်နယ်မြေတွေကိုရောက်ရှိနေချိန်မှာတန်တွဲမြို့နယ်အတွင်းတာမန်အငင်းပွားမှုတစ်ခုကနေစတင်ပြီးပြိပခါချို့ပေါ်ပေါက်ခဲ့ကြောင်းမိမိခရီးစဉ်နဲ့အချိန်ကိုက်လုံဆောင်ခဲ့တဲ့လူတော်တန်တရားဖြစ်စရာအကြောင်းတွေရှိပြီးရရှိထားတဲ့အထောက်အထားတွေအရာကျေးရွာတွေကိုလာရောက်မိရှုဖြည့်ဆည်းသူတွေဟာပြင်ပကျေးရွာတွေကလာရောက်သူတွေဖြစ်တယ်လို့ပြောကြခဲ့ပါတယ်။နိုင်ငံတော်အစိုးရအနေနဲ့ရခိုင်ပြည်နယ်မှာတည်ငြိမ်အေးချမ်းမှုနဲ့တရားဥပဒေစိုးမိုးမှုရရှိစေဖို့အတွက်ဖွဲ့စည်းပုံအခြေခံဥပဒေကပေးအပ်ထားတဲ့နည်းလမ်းတွေအလုံးကိုအသုံးပြုပြီးမဖြစ်မနေဆောင်ရွက်သွားမှာဖြစ်ပြီးလူမျိုးဘာသာခွဲခြားမှုမရှိဘဲတရားဥပဒေအတိုင်းတည်ကြစွာဆောင်ရွက်သွားမှာဖြစ်တယ်လို့ပြောကြခဲ့ပါတယ်။လက်ရှိမှာပြည်ပခါဖြစ်စဉ်အတွင်းအဖမ်းခံရသူ9ဦးကိုအာမခံပေးလိုက်ကြောင်းအော်တိုဘာလ2ရက်နေ့နဲ့3ရက်နေ့မှာစုစုပေါင်းဖမ်းဆီးခံရသူ11ဦးရှိပြီးဖမ်းဆီးထားသူတွေကိုရုံးထုတ်ဖို့ပြင်ဆင်နေကြောင်းဒေသခံတဦးကဆိုပါရယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီဘက်ကကြေညာချက်တစ်စောင်ထုတ်ပြန်ကသက်ဆိုင်ရာအဖွဲ့အစည်းတွေကိုပေးပို့သွားမှာဖြစ်တယ်လို့သိရပါရယ်ရှင်